အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေဒီနေ့မှာတော့ Elva ကချုံမွေးပြီးအစိမ့်ကြိုက်သူများအတွက် FALOODA လေးလုပ်ပြသွားမှာဖြစ်ပါတယ်အရင်ဆုံးတာကူကြိုပါမယ်တာကူကြိုဖို့ရင်သွေးပပွက်စုထဲမှာတာကူ 150g ကိုထည့်ပါတယ်တာကူကိုအိုးမကတ်အောင်ဂျိုတဲ့အချိန်မှာမီးအေးလေးနဲ့မွေးပေးရပါတယ်။တာကူလေးတွေကကြည်လာပြီးအလဲကအဆန်အဖြူလေးတွေပျောက်လာပြီးဆိုရင်ရပါပြီနော်။မီးပိတ်ပြီးရေတွေကိုစစ်ချပါတယ်။ Elva ကဒီမှာရေအေးလေးနဲ့ပြန်စစ်ချပေးပါတယ်။တာကူကဒီထက်ပိုပြီးမပျော့သွားအောင်လို့ပါ။FALOODA ထဲမှာကတာကူအနီရောင်လေးဆိုရင်ပိုပေါ်ပြီးလာတော့ food coloring အနီရောင်လေးထည့်ပါတယ်ဒါဆိုတာကူအနီလုံးလေးတွေရပါပြီနောက် jelly လုပ်ဖို့အတွက်သကြား 50g jelly အမုံ 5g သုံးပါမယ်ပြီးရင်ရေ 400g ကိုပူအောင်လုပ်ပါတယ်ရေနွေးပူချိန် 150°F သို့မဟုတ် 80°C ဝန်းကျင်လောက်ဆို jelly လုပ်လို့ရပါပြီအရင်ဆုံးသကြားကိုထည့်ပါတယ်သကြားကိုရေထဲမှာပျော်အောင်မွေပေးပါတယ်ပြီးရင် jelly အမုံကိုသကြားရေထဲထည့်ပါတယ် jelly အမုံကိုဖြည်းဖြည်းနဲ့တေချာလေးရောသွားအောင်မွေပေးရပါတယ်ပထမတော့ရေကနောက်လာပါလိုက်မယ်ဒါကိုကြည်သွားအောင်အထိမွေပေးပြီးကြည်လာပြီးဆိုရင်မီးပိတ်လိုက်ပါဒီရေထဲကိုအနံ့ထည့်ပါမယ် Elva ကတော့ဒီမှာစပစ်အရသာလေးထည့်ပါတယ်နောက်အယောင်အစိမ်းလေးထည့်တယ်ပြီးရင်အားလုံးနှံသွားအောင်မွေပေးပါတယ်အနံ့နဲ့အယောင်ကကိုကြိုက်တဲ့ flavor နဲ့ color ထည့်လို့ရပါတယ်နော်2မိနစ်လောက်မွေပေးပြီးရင်တော့ရပါပြီပြီးရင် jelly အရေကိုမခဲသွားခင်ပုံစံပန်းထဲမှာထည့်ပါမယ်10မိနစ်လောက်ဆိုခဲသွားပြီဆို FALOODA ထဲထည့်စားဖို့အတုံးလေးတွေလီးပါတယ်နောက် jelly တစ်ခုကိုတော့ strawberry အရသာထည့်ပါတယ်အယောင်ကတော့ဒီဟာကိုအနီလေးထည့်ပါတယ်နော်ပြီးရင်ခုနလိုပဲ2မိနစ်လောက်နှံ့သွားအောင်မွေပေးပါတယ်နောက်ခုနလိုပဲအေးခံပြီးလီးပါတယ်ဒါဆို jelly တုံးလှလှအီတုံတုံလေးတွေရပါပြီနော်FALOODA အရေးအတွက် full cream နွားနို့ 250ml နို့စိမ်း 150ml ထည့်ပါတယ်နို့စီထမင်းစားစွန်း2စွန်းထည့်ပါတယ်ပြီးရင်သေချာလေးနံသွားအောင်ရောပါတယ်ဒီမှာအချိုပူကြရင်သကြားလေးထည့်လို့ရပါတယ်နော်နောက်တာကူအနီလေးတွေထည့်ပါတယ်ပြီးရင် FALOODA မှာအဓိကကျတဲ့နင်းစီအနံ့အချိုအနှစ်ကိုထည့်ပါတယ် Elva ကတော့ထမင်းစားစွန်း2စွန်းထည့်ပါတယ်ကိုကအနံ့ပိုမွေးတာကြရင်ပိုထည့်လို့ရပါတယ်နော်နိုင်လောက်အေးခံပြီးရင်တော့ FALOODA ပွဲလေးပြင်လို့ရပါပြီအရင်ဆုံးနင်းစီအရည်တစ်စုံထည့်တယ် jelly အနီတစ်စုံထည့်တယ် jelly အစိမ်းတစ်စုံထည့်တယ်ပင်ပွားလေးတွေ2စုံထည့်တယ်ပြီးရင်အေးခံရတဲ့နင်းစီနို့အရည်ထည့်ပါတယ်ကြက်ဥပူတင်လဲ Elva ဒီမှာဝယ်ထားတာလေးထည့်ပါတယ် vanilla ice cream လေးကလည်းမပါမဖြစ်ထည့်တယ်ကဲအဲ့ဒါဆိုချိုးစိမ့်ပြီးမွေးနေတဲ့နင်းစီ FALOODA လေးတစ်ခွက်ရပါပြီနော်အဲ့တော့အားလုံးကိုလည်းလှူစားကြည့်စီခြင်းပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါဒီဗီဒီယိုလေးကိုကြိုက်တယ်ဆို like and follow လုပ်ဖို့မမေ့ပါနဲ့နော်နောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်